market watch လေးကြီးမိတဲ့လူတွေ profit တချို့အဆင်ပြေလိမ့်မယ်လို့ထင်ပါတယ် တချို့ market ကတော့ analyst flow အတိုင်းပဲသွားနေတုန်းရှိပါသေးတယ် တချို့ကတော့ TP hit သွားတဲ့ဟာလေးတွေရှိပါလိမ့်မယ် အဲ့တော့ မနေ့က entry မရှိတဲ့လူတွေ အတွက်ဒီနေ့ နောက်ထပ် watch တစ်ခုကိုထပ်ပြီးတော့ season ပေးထားပါတယ် market watch ကိုနေ့တိုင်းအတွက် ဆက်နှစ်ခွဲဒါမှမဟုတ်လို့ရှိရင်အခုလိုညနေ 4 ခွဲပတ်ဝန်းကျင်မှာအဆင်ပြေသလို update လုပ်ပေးသွားပါမယ် okay အဲ့တော့ကျွန်တော်တို့ရဲ့ထုံးစံအတိုင်း market watch ကိုတခါလဲ တစ်ချက်ကြည့်ကြည့်အောင်ဘယ် currency ဘယ်တွေဒီကိုတွေအတွက်အဆင်ပြေမလဲဆိုတဲ့ကိစ္စလေးအဲ့တော့ share ဘယ်လောက်တော့ခံနေတာပဲအဲ့တော့ share ဘယ်လောက်ခဲ့တဲ့နေရာမှာ still gbp nzd ကျန်ပါတယ် gbp nzd ရှိမယ်ပြီးရင်ဘာရှိအောင်မလဲ the whole trend ကတော့ gbp nzd ပဲရှိမယ် the whole time frame c ရှိမယ် ky ရှိမယ် အခြေတော်ကြီးကတော့အခုချိန်ထိ sideway သွားနေတော့မယ် EUR ကကျွန်တော်တို့ time frame 4 ခုစာမှာ uptrend ဖြစ်နေမယ် အဲ့တော့ downtrend ကလည်းဒီမှာ time frame 4 ခုစာဆိုတော့ဒီနေ့အတွက်က market က sideway movement တွေများနေပုံရတယ်တိတ်ပြီးတော့အခြေအနေကမကောင်းလာဘူး okay အဲ့တော့ကျွန်တော်တို့အရင်ဆုံးကြည့်အောင်အဆင်ပြေမဲ့ GBP NZD Where is GBP and ZD? GBP and ZD atwaka Friday range ကတိတ်မပြောင်းဘူး GBP ရော NZD ရောအခုချိန်မှာဆိုလို့ရှိရင် နှစ်ခုစလုံးက minus ဖြစ်နေတယ်ဆိုတော့ little bit 24 hour ဒီနေ့အတွက်က sideway ပုံစံပိုင်းသွားနေအောင်မယ်အဲ့တော့မနေ့ကကျွန်တော်ပြောခဲ့သလိုပဲဒီနားလေးမှာတစ်ချိန်လာပြီးတော့အခု test လုပ်ထားတာတွေ့တယ် daily အနေနဲ့ကတော့ support ကိုထောက်နေပါပြီ H1 support နားမှာပြန် bounce ဖြစ်ထားတယ် confirmation အတက်တော့ဘာမှ attack ကမတည်ကြသေးဘူး အဲ့တော့ သတိထားပြီးတော့နည်းနည်းလေးပို့ပြီးတော့စောင့်ကြည့်ပေးပါ အဲ့အတွက်ကို သတိထားရမယ် letter loss ဈေးတွေက ဒေတာသမား93663 ဒေတာသမား95691 နားရလို့ရှိရင်ဈေးတွေတစ်ချက်သတိထားကြည့်ပါဟုတ်ဒါဆိုလို့ရှိရင် H1 အတွက် support တွေ test လုပ်တယ်ဒါပေမဲ့အများကြီးမသွားတော့ဘူး bounce ပြန်ဖြစ်တယ်ပြန်ဆင်းတယ် test လုပ်တယ် support creation zone လေးတွေနည်းနည်းလေး price လေးတွေကကျင်းကျင်းလာတယ်ဆိုတော့ဒါကရှေ့ဆက်သွားဖို့အတွက်နည်းနည်းလေးသတိထားရမယ့်အနေထားပေါ့နော်ပြီးတော့ XAUUSD XAUUSD လည်းမနေ့ကကလေးက sideway နဲ့မှွေနေတာ support ကိုပဲ confirm လုပ်နေပါတယ် လောလောဆယ် trend line ကိုလည်းမဖောက်သေးပါဘူးဆိုတော့ရေတိုသမားတွေပဲအဆင်ပြေပါလိမ့်မယ် long term သမားအတွက်ကတော့ data စောင့်ကြည့်ရအောင်ပါဒီအပေါ် ဟိုဖောက်မလားဒီ pattern အနေထားအရကျွန်တော်တို့ pattern creation ရဲ့ပုံစံကတော့ output ကိုဆင်းမဲ့ပုံစံမျိုး descending ပုံစံမျိုးသွားနေတယ်အဲ့တော့ descending ဖောက်ထွက်မယ်ဆိုလို့ရှိရင်ဖြစ်နိုင်ရည်ရှိတဲ့ probability price okay ဒီနားပတ်ဝန်းကျင်မှာဖောက်မယ်ဆိုရင်တော့မှ
dinner pound jam up palme so yin, dinner lao dome. So, okay, dinner price can net three tade mare, town shia nasenetto. Aina price go three taba, daga di petan ye, ponza dime, toa nine, zebo no, adi petan di, do the other chip pin nine da di. The whole scene lade trend to cool on yet retrace lip in time are so now not tap in and you to cool the oh my god data g and data one tongue on your child send it lee all right did the part him out of a pillow dog in a strong pin it or dinazi ကိုတတိထားကြည့်တင်ပါတယ် first dp 0 ပေါ့เนาะဒီဖောက်ထွက်သွားမဲ့ပက်တန်ရဲ့ဝယ်အတိုင်းပဲဖြစ်နိုင်တဲ့ဈေးကိုနည်းနည်းလေးတတိထားကြည့်ပါအဲ့တော့လက်တလောအချိန်တွေအတွက်နောက်ထပ်လေးနာရီအတော်အတွင်းအခု၄ခွဲဆိုတော့၈ခွဲလောက်အထိမှာဈေးနှုန်းက1000ရှစ်1000ရှစ်1086ရာ66 AUDCHF AUDCHF ကတိုင်းဖရင်လေးခုအာဒီကော AUD USD က sideway ပုံစံနဲ့ဆန်နေမယ် Okay EU က JPY EU က JPY H4 time frame တခုတည်းပဲ down trend ကျန်တာနှစ်ခုက up trend ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ကြည့်အောင်your time frame a few မှာဆိုတော့ down trend ဆိုတော့ဒီလက်ရှိအနေထား trend မကျိုးသေးတော့သူ down trend ပုံစံအတိုင်းရှိနေပါတယ်ကျန်တဲ့အချိန်ကြီးကတော့ okay okay ဒီမှာလဲ resistant ပုံစံမျိုးလေးရှိနေတယ်ဆိုတော့ကျွန်တော်တို့နည်းနည်းလေးဒီနားပောင်းဝင်ခြင်း price ရောက်လာတဲ့အချိန်မှာတတိထားပြီးတော့ကျွန်တော်တို့စောင့်ကြည့်ပါလက်တလုံးအနေထားနဲ့ကတော့ဒီဈေးတောင်ကြော်ဖို့အတွက်နည်းနည်းလေးသူစူးစမ်းရမယ့်အနေထားလေးဖြစ်နေတယ်ဘာလို့လဲလက်ရှိဈေးက114 413ဆိုတော့900တိတ်မကွာတော့လက်ရှိဖြစ်နေတဲ့ strong zone နဲ့114ဆိုတော့114ပတ်ဝန်းကျင်ဒီနားပတ်ဝန်းကျင် support ဈေးပတ်ဝန်းကျင်မှာနည်းနည်းလေး strong ဖြစ်နေတဲ့အနေထားရှိပါတယ်အဲ့တော့တတိထားပါလောလောဆယ်ကတော့ဒီမှာသူ support create လုပ်ထားတာမတွေ့သေးဘူးဆိုတော့ကျွန်တော်တို့အတွက်အနည်းဆုံးဖြစ်နိုင်တဲ့support က average ဒီနားပေါင်ဝင်ခြင်းတော့ပေါ့ဒီနားပေါင်ဝင်ခြင်းတော့123.4ပေါင်ဝင်ခြင်းမှာနည်းနည်းလေးပြန်တည်ထားမယ်အနေထားလေးရှိပါတယ်GBP USD okay USD JPY ကျွန်တော်လည်းဝင်ထားတယ်ဆိုတော့ USD JPY အဲ့ကျွန်တော်လည်းဝင်ထားတယ်ဆိုတော့ကျွန်တော်ဝင်နေတဲ့လည်းကြောင်းပြန်လည်းဖြစ်ကောင်းဖြစ်နေမှာပေါ့နော်Okay, JPY ကအတွက် US ကော JPY ကော currency နှစ်ခုစလုံးဒီ24 hour အတွင်းမှာplus သဘောဆောင်နေပါတယ်ဆိုတော့သူကလက်ရှိမှာတော့sideway range ထဲမှာပဲသွားနေဦးမှာပဲအဲ့တော့ pattern နေထားနေကတော့လက်တလုံးမှာဒီလိုမျိုးလေးရှိနေတယ်အရန်ကြီးတဲကွဲတဲ့ပုံစံမျိုးတော့မဟုတ်ဘူးလက်တလုံးမှာပုံစံကဒွိဟဖြစ်စေတဲ့ပုံစံမျိုးလေးဖြစ်နေတယ်
အခုလိုမျိုးကျွန်တော်တို့ ascending create ပုံစံမျိုးလည်းဖြစ်နိုင်တယ်လို့ resistant တစ်ခုကဒီလိုလေးနည်းနည်းရောနေတော့နည်းနည်းလေး wedge ဆန်တဲ့ပုံစံမျိုးလေးလည်းဖြစ်နေဆိုတော့ lateral အနေထားတော့တတိထားပြီးတော့တော်တော်ကြည့်ရမနေတာ pattern create လုပ်နေတဲ့အချိန်မှာဈေးကတော့ပြောင်းတက်နေဦးမှာပဲဆိုတော့ရေတို့အနေထားနဲ့ပဲတစ်ချက်ကြည့်ပါရေရှည်အတွက်ကတော့လုံးဝကို major trend ပေါက်သွားမှသာလျှင်ကျွန်တော်တို့အတွက်အဆင်ပြေပါမယ်သူကထုံးစံအတိုင်းပဲ trend test လာလုပ်တဲ့နေရာမှာ candle ဒီကတော့နည်းနည်းလေး weak ဖြစ်တဲ့သဘောတရားမှာရှိနေပါတယ်daily lateral ဖြစ်နေတဲ့ဒီနာတိတိလေး resistant ကျော်သွားမှသာလျှင်ကျွန်တော်တို့နည်းနည်းလေးအဆင်ပြေမဲ့အနေထားပါ anyway long term သမားရဲ့အတွက်တော့ buy နိုင်မဲ့အခွင့်အရေးကိုစောင့်ပြီးတော့ entry ဝင်မှုစဉ်းစားပါโอเค EU GBP ဒီတစ်ချက်ကြည့်မယ်โอเค EU GBP ကလက်ရှိနေထားနေ bounce ဖြစ်ပြီးတော့တက်ထားတဲ့ support ကနေ bounce ပြန်ထားတဲ့ lateral မှာကတော့ confirmation ဖြစ်ပြီးဆိုတော့ဒီအနည်းဆုံးရှိနေတဲ့ strong ဖြစ်တဲ့resistant နေရာလောက်ကိုကျွန်တော်တို့အနေနဲ့target ထားတဲ့မှာတယ်3.9684အဲ့ပါဝင်ခြင်းမှာကျွန်တော်တို့ဒါက profit ယူတင်နေ safe ဖြစ်ချင်နေတော့အဲ့ဒီအောက်လေးကိုကျွန်တော်တို့နည်းနည်းလေးချပြီးတော့3.9539ပါဝင်ခြင်းမှာကျွန်တော်တို့ဒါ TP ယူမယ်ဆိုတော့နည်းနည်း safe ဖြစ်တယ် lateral အနေထားနေရာတော့ reverse ဖြစ်မဲ့အနေထားဘာမှမရှိသေးပါဘူးဒါကတော့ H1 time frame analysis ပါအဝဲခြင်းလည်းဆိုရင်အခုလောလောဆယ်မှာကတော့နည်းနည်းလေး short ဖြစ်ထားတာဖြစ်တဲ့အတွက်35မိနစ် time frame လောက်မှာနည်းနည်းလေး minor sign နဲ့ resistant တွေရှိတယ်အဲ resistant ကနေပြီးတော့ပြန်ကြပြီး bounce ပြန်ဖြစ်တဲ့ pullback ကနေ drop back ကနေပြန်အတက်နေရာလေးကိုသတိထားပြီးတော့ entry ဝင်တင်ပါလေအားလုံးပဲအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျေးဇူးပါ